ဟင်းကားချန်နီတောင်းဆိုထားတဲ့မိတ်ဆွေတို့အတွက်ဂျာဇန်ဟင်းကားချန်နီလေးကိုမျှဝေပေးလိုက်ပါတယ်ခင်ဗျာဒီဂျာဇန်ဟင်းကားချန်နီလေးကတော့ကျွန်တော်ရီးသားဟောင်းရဲ့အမေကကျွန်တော်ကိုချစ်လို့တင်ပေးထားတာဖြစ်ပါတယ်ခင်ဗျာအဲ့လေမဟုတ်ပါဘူးစားတာပါအရင်စားလို့ကောင်းလို့လိုက်ချက်စားကြည့်ဗျာမိတ်ဆွေတို့အရင်ဆုံးဒန်အိုတဲ့ကိုစီနည်းနည်းလေးထည့်ပြီးစနွင်းထည့်ပါစီပူလာပြီဆိုရင်ဂျင်းချက်သွန်ပြူချက်သွန်လေးရောထောင်းထားတာကိုစီတက်မယ်တရက်ကွက်လုံးမွေးသွားပြီဆိုရင်ချက်သားခုတ်ထားတာတွေထည့်ပါမယ်ခင်ဗျာချက်သားအမြင်ထည့်လဲရရင်တော့ဘလို့အကောင်လိုက်ထည့်လဲရရင်နော်ပြီးတော့ဒီငရုတ်သီးအနုမုံလေးထည့်ပြီးတော့ချက်သားတင်းတင်းလေးဖြစ်သွားတဲ့အထိလှိမ့်ပါပြီးတော့ရေမြောင်းအောင်ထည့်ပြီးတော့ချက်သားမုံစားတကြားဟင်းကြုံမုံထည့်ခြင်းထည့်နော်ပြီးတော့ပတ်စုံသုံးနုံပတ်စုံသုံးပင်ကမြာကြီးထည့်ပါမယ်ခင်ဗျာပြီးတော့ချက်သွန်ဥတေးသေးလေးတွေထည့်ပါမယ်ချက်သွန်ဥလေးတွေနည်းနည်းနွားပြီးဆိုရင်ကြွနှရွက်တို့စင်နှရွက်ဟုတ်ပါဘူးကြွနှရွက်တို့ပဲပြားတို့ထည့်ပါခင်ဗျာခဏလေးနေပွက်ပြီးဆိုရင်ရေစိမ်ထားတဲ့ကြာဆန်လေးတွေထည့်ပါမယ်ပြီးတော့အဖုံးလေးအုပ်ပြီးနှက်ထားလိုက်ပါခင်ဗျာဒါနောက်ထပ်ရေ3စားလောက်ထိလိုက်ရင်တော့မှတော်တော်ကောင်းသေးရတော့ကျွန်တော်ပြစ်လေး